ဒါကုံရီတာဒနာဆောင်းလျှောက်ရေးအဖွဲ့ကြောင့်တာဒနာတော်တန်ရှင်းတည်တဲ့ဘွားများနေသည်ဟုအားလုံးသိရှိလက်ခံအားပေးလျက်ရှိပါသည်အားလုံးငြိမ်းချမ်းလွတ်မြောက်နေပင်ရောက်ကြပါစေ။1969ခုနှစ်ကောဇာတက္ကသိုလ်1385ခုနှစ်တရင်ကျော်လာတဲ့3ရက်ဒီကနေ့အင်္ဂါနေ့ခရစ်နှစ်2029အောက်တိုဘာလ2023အောက်တိုဘာလ19ရက်နေ့ရန်ကုန်တိုင်းဒေသကြီးမော်ဘီမြို့နယ်စတ်တော်အုပ်စုမော်ဘီခရိုင်မော်ဘီမြို့နယ်စတ်တော်အုပ်စုကရင်ရည်သူကြီးကဦးဇင်းတို့ရဲ့ဗုဒ္ဓဂုဏ်ကြီးမုတ်ကုပတ္တနာအဖွဲ့ဝဲ940ဗုဒ္ဓဂုဏ်သာနာဆောင်လျှောက်ရေးကျောင်းဝင်းအတွင်း၌ရောက်ရှိလာတဲ့ဒကာကြီးဆိုင်ကျော်ဤနဲ့ဦးဇင်းဟာမနေ့ကလည်းဆွေးနွေးအပိုင်ပိုင်လေးတွေရှိတယ်လို့အဲခုနအတူတူရတော့၎င်းပြန်မှန်းမှုနဲ့အနာယူအဲဓမ္မကိုညံကူဖို့အတွက်အေးစင်းနာပြီးဆက်ပြီးဦးဇင်းဆွေးနွေးရပါမယ်ဒီလိုဆွေးနွေးနေမှာပထမမေးရမှာခုနဒကာကြီးကလည်းခုနအဲမိုးပြာရဟန္တာလို့ဦးဇင်းတို့စတွေ့အတိုင်းပြောလိုက်တော့ဒကာကြီးကဘုရားဘာသာရဲ့အနာဂံသဘောနဲ့တခါကြီးအခုစိုင်းဥကျော်အေးယူထားတဲ့စိုင်းကျော်အေးယူထားတဲ့အနာဂံသဘောဘလူခြားနာမယ်သဘောတရားဖြင့်တူသလားအဲ့ဒါလေးဦးစီနီယာလေးမှာတိတော့ဟိုကပြောလို့တာတော့ဘုရားရဟန္တာလို့တော့မပြောပါနဲ့ဟုတ်ဟုတ်ပြီလို့လဲဆိုတော့ဟိုရဟန္တာဆိုတဲ့အတော်လုံးကပုဂ္ဂိုလ်တိုင်းမူပြရတော့မခံနိုင်ဘူးဟောအဲဟုတ်ပြီနော်ဆိုတော့အယန္တာဆိုတဲ့ကိစ္စကိုအပြောကိုခဏခဏပြောတော့တတိတော့မဟုတ်လို့ဝန်မခံဘူးနော်အဲ့ဒါကိုခဏခဏပြောလို့မဟုတ်လို့ပြေးပြမဟုတ်လို့ညာမဟုတ်လို့မဟုတ်လို့မဟုတ်ဘူးမဟုတ်လို့မဟုတ်ဘူးညာပုံကိုယ်တိုင်းကဒါကိုနားမခံနိုင်ဘူးဟောအဲနားမခံနိုင်နားမခံတော့ဘူးပြီးတော့အခုပြောနေတာကဒီပုံကိုယ်တိုင်းအတွက်ဟုတ်ပါဘူး ဝိနည်းတတ်တော်ပါလိမ့်မယ်အကုန်လုံးအတွက်ဒီတော်တို့သာသနာပြုခြင်းဖြစ်ပါတယ်ညဆိုတော့ခုနကဖုန်းပြောတဲ့အနာဂံညအနာဂံကဟိုအဲ့ဖုန်းဘုံဒီအနာဂံအရင်ရှင်းပြပြဖုန်းဘုံထိရန်ဝါရမှာတော့မတကာကြီးဟာသောတာပန်ဟာဒိဋ္ဌိနဲ့ဝိသေကိစ္စကိုပယ်တယ်ပေါ့ကြိုက်ပြတဲ့ဒီလပ္ပပရမတာလေထည့်လိုက်မှာဒိနေဥစ္စာပဲလို့ပဲဥစ္စေတို့မဟုတ်ဆရာပဲရတင်ထားလို့ဟုတ်ပါဘူးဥစ္စေတို့လည်းသာနာအတွက်လောကအတွက်ဘဝအတွက်ရှင်နံတဲ့နေရာမှာအားလုံးတော့တက်တည်သူတော့မဟုတ်ပါဘူးဒါပေမဲ့လိလာရင်းတဲ့အတူဘာကြောင့်လက်စွာဘုရားနိဗ္ဗာန်ကိုဒီမက်လေးတန်ဖူလေးတန်နဲ့ချပြထားလဲလို့ပြောရင်လွတ်မြောက်ခြင်းချမ်းသာခြင်းရတ္တဟာတကယ်ဒီဘဝထဲမှာအလွန်ချမ်းသာလွန်လို့တခါကြီးပြောလို့ဟိုဘုရားနောက်ဘုရားမယူရတဲ့အထက်မှာအက္ခဓမ္မလည်းပါပါတယ်။ဒါကြောင့်တခါကြီးနဲ့ပြောလို့ရသူရှင်ညာနာနဲ့လည်းတွဲလို့ရခဲ့တာပါ။တန်ညာမှာလည်းတဲ့ကျုပ်ဘတ်တန်ညာနဲ့ပရိသတ်သမှုဘတ်တန်ညာကိုလည်းပိုင်းခြားနားလည်လို့အစုအစိတ်တွေကိုလည်းတကယ်သိခဲ့သူပါ။တကယ်ရဲ့ဟိုစိတ်တစ်ခုရုပ်90ဆိုလို့စိတ်တစ်ခုရော90ဆိုလို့ပဲစိတ်89မျိုးကိုလည်းနားလည်တယ်လို့ငါယုတ်ကလေးငါတော့နံကလေးတိမ့်ဆိုတဲ့သဘောလေးတွေကိုကိုယ်တိုင်အားထုတ်တဲ့အခါမှာအပြည့်အဝလို့တော့မဟုတ်ပေမဲ့ဩသဘောတဘာဝတူလိုက်တာဒါရီယာအဘိဓမ္မာဝါရဲ့ကြီးကြီးဟလာဒေသနာတော်နဲ့လာတဲ့အဓိကရောအကုန်လုံးလိုက်လိုက်တဲ့အခါအဘိဓမ္မာရဲ့တကယ်ကျွမ်းကျင်မှုကလည်းခန္ဓာနဲ့အာရဏဓာတ်သစ္စာတွေတကယ်သိရင်တကယ်ချမ်းသာတယ်လို့မြင်ပါတယ်ဒါကြောင့်ဒကာကြီးကိုမိုးပြာဆိုတာမိုးပြာနေပဲပြောပြောဘယ်နေရာပဲတရားသိသိတကယ်တရားသိရဆိုရင်အားလုံးကအတူတူပဲလို့ပဲမြင်မိပါတယ်ဒီနေရာမှာပေါ့သောတာပန်ဒိဋ္ဌိနဲ့ဝိသိကိစ္စပဲတယ်ဒီလားကပရမတ္တဘာပါတယ်ဆိုရင်တရာတက္ကဋ္ဌကံကြတော့တရာကံလို့လည်းပြောမယ်တက္ကဋ္ဌကံကြတော့သူကပယ်စင်ရတော့ပြီးသွားပြီဒါပေမဲ့ခုနအနုတ္တယလို့ခေါ်တဲ့နည်းနည်းလေးပို့ပြီးတော့နုညံ့ပို့ပြီးတော့အနုစိတ်ကလေးကိုပို့ကြည့်နိုင်တဲ့စွမ်းအားမြင့်လာပြီးတော့တကယ်လဲ
tin ni sha sha piang lue twa ma ba dilo be ana kan ja raw alu mhot do na kama ya ga ba pe la de lo pyo ja da bo a lo kama ya ga pe de su da yauk ja ne mai ma ne ta ait tha go a mya na le ja de lo be a ya go be chi chi ho a win li a wa li ai paw ma twa pi lo kuno kama ya ga ne twa pi lo nyesi ne a sin ne song lai de paw ma lu jin lai tha su de tan da mu taung da mu taung da mu ni pye song ni sait dia de phi ne tan da mu taung da mu ni ne pi lo a mat ta mat ta na lo ma pyat lai me nyan ya ro ho ma ma mho pa bu de lo be sat do de ma da tu nya ho mho go sia de phi a pyo lu be pyo a ma la dhamma rina ne wi ya kha ha wi ta kha de ga yi ya dhamma rina ta thi ma Limio mio, the hilly miaha. A more decani, luckily swear at Kama. Can you do luckily a kaima camet at the hall? The Luchitale, not in on it. Pinning that now mutiny yaru now, Pajon, on our piazia lagu, Titiali atulu, Tipoma, Kilita, Kama tenaboma, Mataya, Say, your daughter at the Pogu Pulego. Also, to root by Yala Titiagasro. A man, Daniel, a bunet, what I like there, Kama. Eguna eu luginare, tamadinale, doctor dore, pianarojaro, yanapilla. They don't majalebu, Homer, with our karma, piazi, the cold water called water called one. Tabu chilechi ampi, dale, anagani, kama yagao, pere due, leclis sweat dog, tilare elu suro. Uzina de cailu, ye, anaganjaro, the root one of our woman label. Rally. The sugar Gamaya Gabu, another yard bay. Arias Gamau Pay Yama, Yaga Payya. Gamazra Ga Luria Nessinana Shaku say. I say, and that, and not Yada duty. The Ayo Navari. Then the Lu Alu. ดิคันดาอั่วหลุอั่วหลุต้องส่งไปได้ต้องส่งได้คามายากะมาบาเป็นเนี่ยกริยาสิ่งเนี่ยต้องส่งออกไปโอ้ดิกามฤดูยามที่สิ่งดูสิตัวอ่ะอัตตกุมะที่กามะต้องส่งมายาที่กามะหาอัตติยากะอัตติ ลูกกามะอะบิหมูยากะอะบิตออะยากะซะว่าชื่อว่าโลถะได้ที่ติริตาเนี่ยไอ้ใส่ไปมากามะจ้ะรอโหนิสิกามะนากามะตอนชากามะไอ้ใส่กามะกูกาเนี่ยกามะที่กามะเนี่ยพวกมาพวกมาอะพูติงงานหมดทาเลยไอ้ติงงานเนี่ยตุ้ยที่ได้กามะกามะก็ กามะวะบ่กามะคุณน่ะบอกเลยกามะกิกิริตาบ่กามะยากะบ่ตะเกลุพ่อๆอ่ะที่ติงงานหูซี้ท่าอ่ะอ๋อก็แย่โหกูขนาดลงจมุกเลนีลงจมุกอั่วโหยาดีอุรุไม่เช่นลงจมุกอั่ว ไอ้อัตตะเป็นงาที่ติงงานกูเนาะโหเซ็นเซ็นไปแล้วต้องน่ะสิถ้ากามะหมู่บ่ากามะกิริยาขอป่ะกิริยาสว่าก็ไอ้ต้องน่ะนอกมาตะนามไล่บ่ากิริยาสว่าต้องกามะมัตตะเนาะสากามะมัตตะไอ้ขามะมัตตะกามะยากะอนุตยากิริตากูตะกายี้อลุเปียวอยู่ ပြောင်းမသွားနိုင်ဘူးတခါကြီးအော်ဒါတော့အဲ့ဒီရမင်းနဲ့ပဲပြောင်းတာဘောဗျာအဲ့ဒီရရာကတကယ်တော့ကာမရာကအနုတ္တိယကိုခုနကအနာကံပယ်တယ်ဘုရားဟောလဲရှိတယ်ခုတခါကြီးကဟိုရာကတော့ပယ်တယ်ကာမတော့မပယ်ဘူးအဲ့လိုပြောတယ်ပယ်လို့မရလीအဖုဖုကြီးရဟနာလဲဒီမစားဘူးလားဗျာဘာလဲသမင်းကိုလေအဆိုးကိုလေအော်တခါကြီးကလည်းဒုက္ခပဲ
ခန္ဓာကာမပဲဒါမဲ့မတူဘူးလေဆိုလို့ကာမနဲ့စားမာလာယာကနဲ့စားမာလာတဏှာနဲ့စားမာလာမဟုတ်ဘူးသူအရှင်းပြရင်ဒီမိမိရဲ့ရုပ်ခန္ဓာဒီမြဲရေးနော်တာတနာပြုနိုင်ရေးအတွက်တက်တက်နော်လက်ရှိပါကျင်တာလည်းမဟုတ်နော်ဒီအပူတွေလောက်ကျင်တာလည်းမဟုတ်ဒီကိုယ့်ရဲ့မြတ်တာဘုရားသူကသုံးဆောင်ခြင်းတက်တက်တာဖြစ်တယ်ကရိယာစိတ်နဲ့သုံးခြင်းတာဖြစ်တယ်လို့ပြီးတော့ပြောပါတယ်တကယ်တော့နာဂမိမက်ဆိုတာတဲ့ကာမရာဂဒိဋ္ဌိကတဝိပယု၄ပါးဒေါသမှုဒွိတွေကိုဖြုတ်ချလိုက်တယ်တဲ့တကယ်တော့ဒဂါကြီးကဒဂါကြီးလိုကြိုက်တယ်လို့ယူခြင်းလဲယူအဲ့တော့ဒဂါကြီးရဲ့ယဟန္တာတော်ပြောထားပြီဆိုတော့ယဟန္တာကြိုက်လဲကာမနဲ့ရာဂနဲ့ခွဲပြီးစာသုံးနှုန်းမဲ့ပေါ့ဟုတ်တေမအဲ့ဟာပြမှာပြအဲ့ရန္တာပြည်လဲဒီကာမကိုယာကနဲ့တဏာပေမနဲ့မတုံးတော့ပဲဒီကာမကိုကိရိယာစိတ်နဲ့ပဲအမြန်တုံးသွားတော့မှာပြအဲ့ဒါကိရိယာစိတ်တယ်လားကိရိယာစိတ်ပါမိမနဲ့အိဖို့အတွက်ကိုနှိုးရတဲ့အဲနှိုးထားတဲ့ကိလေသာတွေဟင်းတကာကြီးအဲ့ဘောမှာပူလောင်ရတဲ့ဆာလောင်ရတာတွေဟုတ်အဲ့ဒါကကိလေသာမဟုတ်ကိလေသာတပြီတော့ပြောတာပဲအစွန်းနှစ်ပါးကိုကိလေသာလို့ပဲခေါ်တာအဲ့မိမောကိလေသာမဟုတ်ယောက်ျောက်ပါဠိပါဠိလိုကကိလေသာဆိုတာပူလောင်တက်တဲ့အရာအားလုံးကိုခေါ်တာလေကိုအရှင်ပြားတော့ကပူလိုတဲ့အဖွင့်ကိုဟဲ့ဗျာကြီးဘယ်နဲ့တကာအစ်လိုချင်တာဖွင့်တာဆိုစာပေမှာကိလေသာဆိုတာပူလောင်တဲ့တော့စိတ်ရဲ့ဥစ္စာကိုပြောတာဒီကောင်ကြီးဟုတ်ပါလေဒါပေမဲ့အဲ့ပူလောင်တက်တော့ဥစ္စာကယောက်ျားအတွက်မိမောမိမောအတွက်ယောက်ျားဆိုရင်ဒီကဘာပေါ်မှာအဲ့ဒါမားတယ်ဆိုရင်ဘသူမဘယ်မိမဘယ်ယောက်ျားမှလည်းမင်္ဂလာမဆောင်နဲ့တော့အကုန်ကလုံးတုံးပြီးအကုန်လုံးရိတ်တာတာသွားတော့အဲ့ဒါတော့တခါကြီးကခုနတခါကြီးဘုလို့ဆိုပုဒ္ဒါကဒီလူမှုကြောင့်ဒီနော်နေနေများဒီအဲ့ဒီကတစ္ဆာညာနဲ့ဟောမိမိတို့ရဲ့ပွားကိုနော်ဒီတာဒနာကိုပြောမယ်ဆိုရင်တော့ဒီတာဒနာမှာနှလန်းသွားလို့ရနော်ဒီခုံကြီးဘုရားနဲ့ကတလန်းရတယ်လူ့ဘုကြောင့်နဲ့ကတလန်းရတယ်ဒီခုံကြီးပဲရှိတယ်ဒီတကာတကောင်းကမရှိဆိုအဲ့ပစ္စည်းပဲထောက်မြဲတရားနော်ဆိုတော့ဘုရားကြီးပြီးတော့ပြောလူတာကနော်ဒီကာမရာကဆိုတာကကာမောက်ပယ်မယ်အဲ့ကာမောက်ပယ်လို့ကိုများကာမတေမပယ်လို့ရမှာပေါ့ဘုရားကာမဆိုတာဘာလုံးပါဠိလိုอ่ะကာမဆိုတာကဒီအတုံးဆောင်ပေါ့ဥပမာမျက်စိနားနားရှာကိုယ်စိတ်တော့မျက်စိရဲ့အတုံးဆောင်ကအစင်းတော့ကိုယ်ရဲ့အတုံးဆောင်ကအဝတ်ထဲတွေတော့ဟာနားရဲ့အတုံးဆောင်ကအတန်တွေနှာခေါင်းရဲ့အတုံးဆောင်ကအနံ့တွေကိုယ်ရဲ့အတုံးဆောင်ကအတွေ့အထိတွေဒီအတုံးဆောင်ပေါ်မှာတာယာတက်မဲ့ခြင်းမရှိဘဲနဲ့ဟိုတာတနာပြုဖို့စိတ်တက်တက်နဲ့ဟောဒီအစားစရာတွေဝတ်စရာတွေကိုကိရိယာစိတ်နဲ့ကိရိယာစိတ်နဲ့ဆိုဟိုဟာတဏ္ဍလောဘမလိုက်တာကိုပြောတာအဲ့စိတ်နဲ့သုံးဆောင်တာကိုကိရိယာလို့နော်ကိရိယာစိတ်နဲ့သုံးဆောင်တယ်လို့ပဲပြောရမှာပါဘူးအေးအမှန်တိုင်းကတော့တဏ္ဍပီမပယောကလောကအာယုံကာမဂုံဆိုပြီးအဲ့လိုဆိုတာလေဟုတ်ပါတယ်တဏ္ဍပီမပယောကနဲ့လောကအာယုံကာမဂုံဒါဟုတ်တဏ္ဍပီမပယောကဆိုကြဲဘူးကနော်ပုပ်ပုပ်တဏ္ဍပီမပယောကဆိုကြဲကွာအဲ့ကာမတဏလွန်သွားပြီအဲ့တဏလွန်သွားတဲ့ကာမကဘယောကဓာကြီးဘယောကဝင်သွားပြီဘုံအဲ့ဒါကရှင်းသွားရင်ဒုက္ခပြည့်ကြောင်းနေဖြစ်သွားပြီအဲ့ဒါဘောဓာကြီးကပြောနေတဲ့ဥစ္စာဓာကြီးကကာမဆွတ်သုံးရတယ်ဆိုတော့ဒုက္ခပြည့်ကြောင်းနေဆွတ်သုံးနေတာဒီမဟုတ်ဘူးကရိယာစိတ်နဲ့သုံးတာကရိယာနဲ့ဆိုရင်ဒုက္ခပြည့်ကြောင်းမဟုတ်ဘူးဒုက္ခလွတ်ကြောင်းဘယ်နဲ့ဓာကြီးကကရိယာဆိုတဲ့ပြုလုပ်မှုဟာကာမနဲ့တွဲတဲ့ကာမအရိယာအဲ့ဒါစားထိုက်တဲ့စကားမဟုတ်ဘူးနော်ဘုဖုတော်နားမလည်နိုင်ဘူးနော်နားမလည်နိုင်ဘူးဆိုတော့ဘုရားတရားတော်နားမလည်နိုင်ဘူးစာကြည့်ပြီးတော့တပြည့်တော်ပြောမှာတပြည့်တော်ကဟိုခန္ဓာနဲ့ညာကိုကြည့်ပြီးတော့ဘုဖုတကယ်ကြီးတကယ်တော့ကာမကိလေသာကိုလူတိုင်းသိကြတယ်အဲ့တော့ကိလေသာအပူမီးဖြစ်တယ်အပူမီးကိုလွတ်တဲ့ယန္တာဟာဘလူမန်တဏပိမပယောကကိုလွတ်တယ်တကယ်ကြီးကအခုတဏပိမပယောကဟာလောကအာယုံကမကုံဘူးနင်းနေပြီးတော့တခါလောကထဲမှာနေတာကိုတခါကြီးကလောကုတ္တရဟန္တာနဲ့ရှင်းနေလို့စာနဲ့မူနဲ့ဘဝနဲ့မတူလို့အခုတော့ရှင်းဟိုပါလလစွာကျိုးကြီးခွင့်ရှိပါတယ်။နော်အဲ့ဒါဘုရားနေရာမဟုတ်ဘူးဆိုတာသိကြတယ်။အ
ဒါတော့လွတ်လပ်စွာယုံကြည်ခွင့်ရှိတယ်လို့သူတို့ပြောပြီးသားပဲ။ကောင်းပြီ။အဲ့လိုဆိုရင်တော့ပြောစရာသိတော့မလိုတော့ဟုတ်။ဘာကြောင့်လဲဒကာကြီးကြိုက်သလိုယူမှာဒကာကြီးပြောစမ်းပြောမယ်။ဒါတော့ဒကာကြီးရလို့မဟုတ်ပါဘူး။အဲ့စကားကိုဘယ်တော့မှစပြောရဲပြောနေ။လွန်ခဲ့တဲ့30လွန်ခဲ့တဲ့နှစ်အစိတ်လောက်ကဆရာတော်ရှင်ညာနာတို့အမိရတဲ့ဥညာနာကိုသွားပြီးတော့ရငင်းတောင်ကြီးမှာတွေ့တဲ့အခါမှာဟာဒကာကြီးတို့ကပြောတယ်လေပိဿုပံဗုဒ္ဓဝါရလို့ပြောတယ်သူကြီးဒါပိဿုပံထေရဗုဒ္ဓဝါရဟုတ်ဟာဟုတ်ကာမဟုတ်ဘူးထေရဝါရမဟုတ်ဘူးပေါ့အဲ့တော့အခက်နဲ့ရောက်တော့လေဘုရားရှင်လည်းမရှိနော်ဘာမှမရှိဘဲနဲ့နေတာအဲ့ဒါဗုဒ္ဓဝါရဘာလဲလို့ဆိုတော့နောက်ဆုံးတော့သူကဘာလို့ပြောလိုက်သလဲလို့ပြောရင်ဩတဲ့ကိုသက်ကြီးတို့ဟာတဲ့အိုးလို့ပြောမယ်နောက်ဆုံးဥစဉ်သူနဲ့ပြောလိုက်တဲ့အချိန်မှာဗာနဲ့ဆိုတော့ကာမကုံကလည်းစားသုံးရတဲ့အရာပါပဲလို့သူကပြောတာဟုတ်ကာမကုံကလည်းစားသုံးရတဲ့အရာပဲဆိုတော့ဟောအခုတခါကြီးပြောနေတထက်တဲကြတဲ့အပိုင်းနေလဲပါပါတယ်အဲ့ဒါကာမကုံကမတုံးလို့မှမရဘူး no မဟုတ်ဘူးတခါကြီးညံနဲ့သုံးတာနဲ့ကံနဲ့သုံးတာမတူဘူးတခါကြီးဟုတ်ကရိယာနဲ့သုံးတယ်ဆိုတာကံနဲ့သုံးတာမဟုတ်ညံနဲ့သုံးတာပဲကရိယာအဲ့ဒါပြောတာအညံနဲ့သုံးတဲ့အပေါ်မှာလဲတခါကြီးကကိုလူချင်တာသာစကလုံးသုံးလိုက်တာတခါကြီးဟုတ်ဒါတော့ဘောဘောအယူဆဟုတ်ပြီအဲ့တော့ထားအယူဆပေါ်မှာလဲဆောင်ရွက်ချက်များသည်တန်တရာလွတ်မြောက်ရေးတာမကပါသာသာသနာနှင့်လူမျိုးမရွေးစောင်းရှောင်နေသောသာသနာပြုအဖွဲ့ကြီးဟုမြင်မိပါသည်ဘုရားကိုင်းသာနာစောင်းရှောင်ရေးအဖွဲ့ရွေးချက်နှင့်တန်တိတ်ချက်များတင့်ငញ្ញန်းဟုအခြေခံ၍အမျိုးဘာသာသာနာတည်တံ့ရေးအတွက်ကြိုးစားဆောင်ရွက်နေ2မီဒီယာစနစ်ဖြင့်ထေရဝါဒဗုဒ္ဓသာနာတော်တိုးတက်စီပင်အောင်ဆောင်ရွက်နေ3အမျိုးဘာသာသာနာတော်ခုရုံးလို့၏မိမိကောင်းစားရေးအတွက်စော်ကားနှောက်ရက်ဖြည့်စည်သူများကိုဖော်ထုတ်တားဆီးကာကွယ်မည်။၄မိမိခန္ဓာအသက်မငှက်ကွက်ဖယ်နိဗ္ဗာန်တရားရရှိအောင်ကြိုးစားအားထုတ်ရမှာဖြစ်တဲ့ကဲ့သို့အမျိုးဘာသာသာနာတော်အတွက်မိမိခန္ဓာအသက်မငှက်ကွက်ဖယ်ကာကွယ်တားဆီးကြိုးစားဆောင်ရွက်သွားမည်။ရွေချက်နဲ့တန်တိတန်ချပြီးတော့အမျိုးဘာသာသာနာအတွက်ဆောင်ရွက်နေပါလေ။